င်းတော့ရဲ့လက်နိုင်ရအပြည့်ဆုံးနဲ့ဒီဟာကသွားပြီးကျွန်တော်တို့ယူခဲ့တာပါအခုမတို့ဒီအရေရှိရတဲ့အတွက်ပါခက်ခဲတယ်ဖြစ်ကျွန်တော်တို့ဒီအရေရှိရနံပါတ်1အချက်အနေနဲ့ကျွန်တော်တို့အမိသားစုကစီဝါရေးခက်ခဲသွားပါပြီနောက်ကျွန်တော်တို့ကလယ်သမားတွေကိုစေးကိုအကျွေးရောင်းထားပါတယ်ဝိုးစားပွားရောင်းထားတယ်စောင်းစားပွားရတယ်ငွေတွေပြန်မရသေးပါဘူးအဲ့ဒီငွေတွေကိုကျွန်တော်တို့ဒီဆိုင်ကစီမှာကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်အခုဆိုဒီဆိုင်ကမရှိတဲ့တည်းကကျွန်တော်တို့ငွေတွေအကုန်ဆုံးလုပ်သွားပြီနောက်တော့ကျွန်တော်တို့ငွေကိုဒီဆိုင်ကသမားတွေရှိပါတယ်အလုံသမားတွေရှိပါတယ်သူတို့ကအလုံသမားတွေကိုညင်ကြဲသေးအဖွဲလို့ပြောထားတယ်လူမှုဖော်လို့ရေးအလုံသမားဝင်ကြည့်ထားတာနဲ့ကျွန်တော်တို့လူတွေပြည်သူတွေကိုအနိုင်ကျင့်တာပါဒီမှာဖွင့်ခဲ့တာဘလောက်ကြာပြီလဲကျမတို့ဒီမှာဖွင့်ခဲ့တာအနည်း20ကျော်ပါပြီအနည်းလားဟုတ်20အဲ့လေအနည်း20ကျော်ပါပြီကျမတို့ဒီမှာဒီဆိုင်ကိုဖွင့်ခဲ့တာဒီဆိုင်ကနေကကျမတို့ရဲ့ချွေးနေစာကျမတို့နဖူးကချွေးချီမကြတယ်ချွေးနေစာနဲ့ဝယ်ထားတဲ့ဆိုင်ကနေပါဟိုခုနအမတစ်ချက်ပြောခဲ့ပါတယ်ဒီဆောက်လေသူတို့ကသူတို့ကအစာဦးစောင့်မယ်ဆိုရင်ဖယ်ပေးရမယ်ဆိုတာကတိရှိတယ်ပေါ့နော်ဆိုတော့သူတို့ကအစာဦးမှာရှိပါတယ်သူတို့ရှိမှာတောင်းကြည့်လိုက်ပါဒီနေရာမှာတစ်ချိန်ချိန်မှာအစာဦးစောင့်ရလို့ရှိရင်ကျမတို့ကဖယ်ပေးရမယ်ဆိုရင်အခုမတို့ဘာအကြောင်းပြချက်နဲ့ဖယ်ကျမတို့မမြင်ချင်းလို့ဆိုပြီးတော့ဖယ်ရှားချင်းဖြစ်ပါတယ်မမြင်ချင်းလို့ပြောတာဘယ်သူကပြောတာလဲခင်ဗျဟုတ်ပါအကုန်လုံးရှိပါတယ်ဆိုင်ကမှရှိနေရှိပါတယ်ဘယ်သူဖယ်ရလဲပြောလိုက်ပါဘယ်သူပြောရလဲမမြင်ချင်းဘယ်သူဝင်ချင်းဘယ်သူဝင်ချင်းမဝင်ဘူးလို့ကမစစ်တပ်ကနေပြောတာနှစ်သီးစာဟဲ့ဟဲ့ဒီပါလာတယ်ပါပါလေအကုန်လုံးကြားတယ်ဒီရဆိုင်ကမှရှိနေအကုန်ရှိပါတယ်အကုန်လုံးဆိုင်ကမှောင်းဘလောက်လောက်တယ်ကျွန်တော်တို့ဆိုင်ကအလုံးပေါင်း၈ခန်းရှိပါတယ်ကျမပြောပြချင်တာကလူမှုဘုလုံးရေးဆိုင်ကဖြစ်တယ်ပြီးတော့အလုံသမားတွေကိုရွှေပြောင်းလုံသမားတွေလုံသမားတွေအကုန်လုံးကုညီမယ်လို့ပြောထားတယ်ဒီဌာနဒီဖွဲ့စည်းကြီးကကျမတို့ပြည်သူတွေကျမတို့အလုံသမားတွေအခေါ်ထမ်းပြည်သူတွေကိုဒီလိုအနိုင်ကျင့်တယ်ကျမတို့ဘယ်သူမှမကူညီဘူးဝင်းကြီးကျော်လည်းကျမတို့မကူညီနိုင်ပါဘူးရှင်မင်းကြီးကလည်းကျမတို့မကူညီနိုင်ပါကျမတို့ပြည်သူဘယ်သူအားကိုမှာလဲကျမတို့ကသူတို့လုံးကြီးကျမတို့ခဲရမှာပဲကျမတို့ပြည်သူဒါမဲ့ကျမတို့တိုင်းပြည်မှာအခေါ်ထမ်းတာစီမံကုန်စိုက်ပျိုးရေးကုန်အမြတ်တော်ကုန်အကုန်တိုက်ပြီးရအခွန်မှန်တယ်မဟုတ်ကျမတို့ခဏကကျမစိုက်ပျိုးရေးတော့အကုန်လုံးအခွန်ထားမှထားဖြည့်ပေးလိုက်အကုန်လုံးအခွန်ဆောင်ရတယ်တရားလို့ဖြည့်ပေးပါဦးမီဒီယာ